ကျော်စင်လွင်ကျွန်တော်ခေါ်ထားတာပေါ့နော်ဆိုတော့ကျော်စင်ဆိုတော့အလုံးတည်ကြပါတယ်နောက်မြို့စော်ဦးစော်ရဲထွန်းခေါ်ထားတယ်နောက်တစ်ခါစီတူနိုင်အေယဝရီယာပေါ့နော်စီတူနိုင်တို့အောင်တီဟာတို့အေယဝရီယာပါလားညင်းကြီးတို့ပီတာအောင်ဝေထူးတို့ဆိုတော့ကျွန်တော်ခေါ်ထားတယ်နောက်တချို့တိတ်နာမည်မရှိပေမဲ့ဆိုတော့တချို့လူငယ် player ပေါ့နော်ဆိုတော့ potential လေးတွေလည်းရှိတယ်ဒီ talent လေးတွေရှိတယ်တချို့ player လေးတွေကျွန်တော်အငယ်လေးခေါ်ထားမှရှိပါတယ်ဟုတ်ကျွန်တော်ဒီအခုဒီနှစ်ပြိုင်ပွဲကိုပေါ့လူခေါ်ယူမှုကိုကျွန်တော်ပြီးခဲ့တဲ့နှစ်ပြိုင်ပွဲမပြီးခင်၃ပွဲလောက်လိုထဲကကျွန်တော်အကုန်လုံးခေါ်ဖို့အစီအစဉ်ချထားတယ်တချို့တွေ player တွေကိုကျွန်တော်စာချုပ်သူတို့ရဲ့ root time ပေါ့စာချုပ်ရှိလားစုံစမ်းနေကျွန်တော်တချို့တွေချိန်ထားတချို့တွေလာကစားခြင်းလဲဆိုတော့အများကြီးပြင်ဆင်ထားတာပေါ့ပြင်ဆင်ထားပြီးတော့နောက်ဆုံးကျွန်တော်ခေါ်ခွင့်မရဘူးတချို့ဆို agreement ဖြစ်ထားတယ်ခေါ်ခွင့်မရဘူးအကြောင်းလေးပေါ့ဆိုတော့ဒီ6ယောက်9ယောက်လောက်ရှိတယ်ဆိုတော့ဒီမရလိုက်တဲ့ player တွေတကယ်လို့များရအများရခဲ့ရင်ကျွန်တော်အသင်းအနေထားတော်တော်ကိုတောင့်တင်းတဲ့ဟာမျိုးပေါ့အထူးကလည်းအဲ့ခေါ်တဲ့လူတွေကယူတည်ကြီးပါပဲ under 25တဲ့အရာကြီးပဲဆိုတော့တော်တော်လေးကြည့်ပြီးကောင်းမဲ့ပုံစံပေါ့နော်ကြည့်ကောင်းမဲ့ပုံစံမှရှိပါတယ်အခုမရလိုက်တဲ့ပုံမှာမူတည်ပြီးတော့လည်းကျွန်တော်အများကြီးစိုးမိန်ပါဘူးဒီမှာခေါ်ထားတဲ့ player တွေမှာအရေးချင်းရှိတဲ့ player တွေရှိတယ်တခုပဲကျွန်တော်တို့စုစည်းလေးနဲ့အလုပ်ကွင်းထဲမှာဘယ်လောက်လုပ်လဲဆိုတဲ့ဟာကိုကျွန်တော်တို့ချပြရမယ်အနေထားလေးဖြစ်လာတာပေါ့နော်ချိန်နေပါတယ်ဟုတ်တင်းနဲ့တင်းမတိတ်မရင်းလေးတွေပေါ့နော်ဆိုတော့အလုံးအပြင်ဆင်ထားကြတဲ့အတွက်ကျွန်တော်တို့ဟိုပွဲတွေကတော့ကြည့်ကောင်းမယ်ကျွန်တော်တို့ကဘယ်အသင်းပဲလာလာကျွန်တော်တို့သွားခြင်းနဲ့ style နဲ့ကျွန်တော်တို့သွားခြင်းနဲ့အသင်းဒီစနစ်ပိုင်းဆိုင်ရာနှိပြပါပိုင်းနဲ့ကျွန်တော်တို့ပွဲစီစဉ်ကောင်းဆုံးချင့်ကပ်ပါပါထူးသဖြင့်တော့ဟိုပါပေါ့ကျွန်တော်တို့ကအမြင့်ဆုံးကတော့ဒါနီးပြတိုင်းမှန်းကြတယ်ကစားသမားလည်းပြန်ပွဲဖြစ်ဆိုအမြင့်ဆုံးမှန်းတယ်ဒီပုံမှာကျွန်တော်ဘလောက်အလုပ်လုပ်ထားလဲဘလောက်ထိ team unit ဖြစ်လဲပေါ့နော်ဆိုတော့ဒါလေးလည်းပြန်သုံးသပ်ဖို့လိုတယ်နောက်တစ်ခါဘလောက် combine ဖြစ်ထားလဲ youth player လေးပါလာတဲ့အတွက်အမှတ်ပေးပွဲအတွက်ကိုလည်းကျွန်တော်တို့ကအများကြီးအထောက်အကူဖြစ်ပြီးတော့အကောင်းဆုံးအမြင့်ဆုံးရအောင်ဆွဲတင်ပါပါဟုတ်